မင်္ဂလာပါရှင် BBC မှာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလည်းလည်းမျှဝေနေထားရတဲ့တင်ဆက်ပေးနေပါတယ်ကျွန်မမိဆန်နေပါရှင် That the state of our union is strong. Thank you. အမေရိကန်သမ္မတအိုဘားမားရဲ့နောက်ဆုံးနိုင်ငံအခြေပြမိန့်ခွန်းမှာဘာရီပြောသွားပါသလဲ Stockholm မြို့ကဂီတပွဲတော်မှာလိမ့်မိုင်းဆိုင်ရာအစော်ကားမှုတွေရှိခဲ့တာကိုရဲတွေဘက်ကဘာကြောင့်ဖုံးကွယ်ထားခဲ့တာပါလဲကိုကလှမ်းခေါ်လိုက်တာနဲ့မောင်းသူမဲ့ကားကကိုနေရာစီရောက်လာတော့မလားထွင်နေတဲ့သူတွေကတော့နီးလာနေပြီးတော့ပြောနေကြပါတယ်ဒီအကြောင်းကိုလည်းရှုစားဖို့ရှိပါတယ်ရှင်အမေရိကန်သမ္မတအိုဘားမားကမနေ့ကသူ့ရဲ့သမ္မတသက်တမ်းအတွက်ဒီနောက်ဆုံးနိုင်ငံအခြေပြမိန့်ခွန်းမှာသူချခဲ့တဲ့မူဝါဒတွေကိုကာကွယ်ပြီးပြောဆိုခဲ့ပါတယ်နောက်ပြီး IS လို့အကြမ်းဖက်တွေရဲ့ရန်ကိုကင်တွယ်မဲ့အမေရိကန်ရဲ့သဘောထားကိုလည်းရက်ပြမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်သမ္မတအိုဘားမားရဲ့မိန့်ခွန်းနဲ့ပတ်သက်လို့အပြည့်အစုံလို့ကိုရီမောင်ကတင်ဆက်ထားပါတယ်ရှင်သူကို rock star တယောက်လို့ပဲအားလုံးကကြိုကြပါတယ်ကွန်ဂရက်မှာနိုင်ငံအခြေပြမိန့်ခွန်းကိုလွန်ခဲ့တဲ့ခရနီကာစပြီးတော့သူပြောခဲ့တာအခုတစ်ခါကတော့နောက်ဆုံးခါပါ And for this final one ဒီတစ်ခါကနောက်ဆုံးဆိုတော့ဒူဒူပဲပြောပါမယ်ဗျာကြီးမားထူးခြားရတော့သူမိန်ခွန်းနဲ့မှမပါပါဘူး။သူချမှတ်ခဲ့တဲ့ policy တွေကိုကာကွယ်ပြီးတော့ပြောခဲ့ပါတယ်။ဒါပေမဲ့တစ်ဖက်ပြိုင်ဘက်ပါတီကနေသမ္မတလောင်းဖြစ်ဖို့ကြိုးစားနေတဲ့ Donald Trump ရဲ့မွတ်စလင်တွေပြည်တွင်းကိုအဝင်မခံဘူးလို့ပြောနေတာတင်တဲ့ပတ်သက်လို့တော့ When politicians insult နိုင်ငံရေးသမားတွေကကိုယ့်ပြည်တွင်းကမွတ်စလင်တွေကိုဖြစ်စေတိုင်းတစ်ပါးကမွတ်စလင်တွေကိုဖြစ်စေစော်ကားကြမယ်ပလီတွေကိုဖျက်ဆီးကြမယ်ကလေးတွေကိုနာမည်အမျိုးမျိုးနဲ့ခေါ်ကြမယ်ဆိုရင်ဒါအမှားကျွလွန်တာပါပဲ။ဘာဘာမှာကနိုင်ငံအတွက်နောက်ထပ်စိန်ခေါ်ချက်အစ်တတွေနဲ့ပတ်သက်လို့လဲကျွန်တော်တို့ချစ်ခင်ရတဲ့သူတွေဆုံးရှုံးသွားတဲ့အတွက်အမေရိကန်မှာဆွဲကန့်နေတဲ့ယောဂါကိုကူစားကြဖို့လိုပါတယ် First Lady ရဲ့ဘေးနားမှာခုံးလို့တစ်ခုထားပြီးတော့နတ်ကင်ဂျမ်ပတာတွေကြောင့်တည်ဆုံးခဲ့ရတဲ့သူတွေကိုကွန်ပြူရင်းတနက်ကင်ဆန္ဒတွေကိုထိန်းချုပ်ဖို့အတွက်သူတိုက်တွန်းခဲ့တာပါ It's one of the few regrets of my presidency ကျွန်တော်သမ္မတတန်တလျှောက်လုပ်ခဲ့သမျှတွေထဲမှာဝမ်းနည်းစရာအဖြစ်ရခဲ့တာတွေတဲကတစ်ခုပါပါတီတွေကြားစိတ်ဝမ်းကွဲမှုတွေပိုဆိုးခဲ့ပါတယ် If this Congress is serious ဒီနေ့ထဲမှာတော့ IST ကိုစီးရရာတိုးမြှင့်တက်ခတ်ဖို့သူလုပ်ချင်တယ်အကြမ်းဖက်6လရွာရာစန့်ကျင်ရေးကိုသူဦးစားပေးမယ်လို့ပြောတော့ပါတယ်နိုင်ငံချိပြမိန်ခွန်းဟာသမ္မတဦးမားအတွက်သူဘာလုပ်ခဲ့တာတွေကိုမိကောင်းထိုးပြခွင့်ရတယ်လို့ဝေဖန်မဲ့သူတွေအနေနဲ့ကတော့သူမလုပ်ခဲ့တာတွေကိုထောက်ပြဖို့အတွက်အချိန်ဖြစ်လာတာပေါ့ဗျာကျွန်တော်ကအရင်ပါပါဗျာနှစ်တကူညကဂျာမနီနိုင်ငံကိုလုံးမြို့မှာအမျိုးသမီးတွေလိမ်မိုင်းဆိုင်ရာစော်ကားခံရမှုဖြစ်ခဲ့ပြီးတဲ့နောက်မှာတော့နိုင်ငံထဲမှာကိုလုံခွင့်လျှောက်ထားသူတွေပြစ်မှုကျူးလွန်ခဲ့ရင်မူရင်းနိုင်ငံကိုပြန်ပို့မယ့်ဥပဒေတစ်ခုကိုအစိုးရဘက်ကအဆိုပြုခဲ့ပါတယ်။ဒါနဲ့တစ်ဆက်တည်းမှာပဲဆီရီးယားနိုင်ငံမှာလည်းဂီတပွဲတော်တွေမှာရွှေ့ပြောင်းအခြေချသူတွေကလိမ်မိုင်းဆိုင်ရာကျူးလွန်မှုတွေလုပ်ခဲ့တာတွေကိုအရင်ကဖုံးကွယ်ထားခဲ့တဲ့အတွက်မေးခွန်းထုတ်မှုတွေရှိနေပါတယ်။မဲ့ရအောင်ကပြပြထားပါရှင်။Stockholm မြို့လည်းကလူငယ်တွေအတွက်ကျင်းပပေးတဲ့ဂီတပွဲတော်ပါ။ဒါပေမဲ့ပြီးခဲ့တဲ့နှစ်နှစ်အတွင်းမှာတော့ဒီနေရာကပျော်စရာတသက်မဟုတ်တော့ဘဲစိုးရင်စရာအနေအထားတစ်ခုဖြစ်လာပါတယ်။2014တုန်းကလူနှစ်သိန်းနီးပါးလာတဲ့ဒီပွဲတော်မှာလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုစော်ကားမှုတွေရှိခဲ့တယ်လို့တင်တန်းခဲ့ကြပါတယ်။ဒါပေမဲ့ရဲကလူသိရှင်ကြားထုတ်ဖော်မပြောခဲ့ပါဘူး။ဒါဟာဖုံးကွယ်ခဲ့တာလားလို့ရဲကမေးတော့ It was a cover up wasn't it? No. We didn't cover up. Of course we didn't. But we didn't ကျွန်တော်တို့ဖုံးထားတာမဟုတ်ဘူး။ကျွန်တော်တို့ကန်ရွက်ခဲ့ရတဲ့အမှုတွေကများတယ်။24နှစ်အတွင်းအမှုတွေရာခိုင်နှုန်းရှိခဲ့တယ်။မထုတ်ပြန်ခဲ့တာမှားတယ်ဆိုနေပေမဲ့ဖုံးထားတာတော့မဟုတ်ပါဘူး။ And that was a mistake. A big mistake today. ဒီပွဲတော်မှာလိမ်ပိုင်းအကြမ်းဖက်သူတွေရဲ့ပြစ်မှတ်ကမိမငယ်လေးတွေဖြစ်တယ်လို့ဆိုကြပါတယ် And in the beginning it looks like they're having just fun ဆမာရောသူတို့ကလူတွေကြားထဲမှာပျော်နေကဲနေကြတဲ့ပုံစံမျိုးပြနောက်တော့ကနေရင်လည်း main ကလေးတွေကိုဝိုင်းထားလိုက်တယ်ပြီးရင်ရင်ဘတ်ကိုခြင်နာပေါင်ကိုခြင်နာဟိုနှိုက်တီနှိုက်တီလှုပ်လာကြတယ်ဆွီဒင်မှာအခုဆိုသူတို့ယဉ်ကျေးမှုကိုချင်းချောက်ခံနေရပြီလို့တောင်တချို့ကယူဆနေကြပါတယ်ဒါပေမဲ့တချို့ကလည်းဒါကလူမျိုးရေးဘာသာရေးနဲ့မဆိုင်ဘဲလူတယောက်ချင်းစီနဲ့ပဲဆိုင်တယ်လို့ပြောပါတယ်ဘာပဲဖြစ်ဖြစ်နိုင်ငံလူဦးရေနဲ့နှိုင်းယှဉ်ရင်ဒုက္ခတွေအများဆုံးလက်ခံထားတဲ့နိုင်ငံတစ်ခုအနေနဲ့ဘယ်လိုပုံစံနဲ့ဂိုင်တွေသွားမလဲဆိုတာဆုံးဖြတ်လုပ်ဆောင်ရမှာပါ။အခုချိန်ထိတော့မဆုံးဖြတ်နိုင်ဖြစ်နေပါရဲ့ရှင်။ကျမရည်ရည်အောင်ပါရှင်။ခုဆက်လိုက်ပြီးတခြားထိတဲ့ရောင်နိုင်ငံတကာနဲ့အားကစားသူတွေကိုတင်ဆက်ပြီးမှာဖြစ်ပါရဲ့ရှင်။အီရန်ရေပိုင်နက်ကိုကျူးကျွန်ခဲ့တဲ့အမေရိကန်ရေတပ်
သား10ဦးကိုအီရန်ကပြန်လွှတ်ပေးလိုက်ပါပြီ။အမေရိကန်အစိုးရကတောင်းပန်ပြီးနောက်မှာအခုလိုပြန်လွှတ်ပေးခဲ့တာပါ။အမေရိကန်အာဏာပိုင်တွေဘက်ကပြောချက်အရကတော့တင်းမောတွေဟာကူဝေးနဲ့ဘာရိန်းကြားမှာလေ့ကျင့်ရေးဆင်းနေတာဖြစ်ပြီးဆက်ချွတ်ရွေးမှုကြောင့်တစည်းကအီရန်ရေပိုင်နဲ့ထက်ကိုရောက်သွားတာဖြစ်တယ်လို့ဆိုပါရယ်။အခုမြင်တွေ့နေရတဲ့ပုံတွေကတော့ဖန်ဆီးထားတဲ့အမေရိကန်ရေတပ်တင်းမောအမျိုးအစားနမူနာတွေပဲဖြစ်ကြပါရယ်။ကျလာလာဘမျိုးမှာရှိတဲ့ဒီပါကစ္စတန်ကောင်စစ်ဝင်ယုံနာမှာအသေးကံဘုံခွဲတာပြစ်ခတ်တာတွေဖြစ်ပွားခဲ့ပြီးတဲ့နောက်အာဖဂန်လုံခြုံရေးတပ်သား9ယောက်တေဆုံးခဲ့လို့အာဖဂန်ပြည်ထောင်စုဝင်ကြီးဌာနကပြောပါရယ်။ပောက်ကွဲမှုတွေနဲ့ပြစ်ခတ်မှုတွေဟာတော်တော်ပြင်းထန်ပြီးတော့အနာကစာတင်ကျောင်းကကျောင်းသားတွေနဲ့မြို့ကန်တချို့လည်းထွက်ပြေးခဲ့ရပါတယ်။လက်ကိုအယုတ်ကုမ္ပဏီကသူ့ရဲ့ရောင်းချရေးမှုကိုပြောင်းလိုက်ပါတယ်။နာမည်ကျော်တရုတ်အနုပညာရှင်အိုင်ဝေဝေကိုလက်ကိုတုံးလေးတွေကိုရှောင်းဖို့ညှင်းလိုက်ပြီးနောက်မှာအခုလိုပြောင်းလိုက်တာပါ။အရင်ကလက်ကိုတုံးလေးတွေကိုနိုင်ငံရေးကိစ္စအတွက်ဖော်ကျူးတဲ့နေရာတွေမှာအသုံးမပြုရဘူးလို့ကုမ္ပဏီကစည်းမျဉ်းထုတ်ထားခဲ့တာဖြစ်ပါတယ်။အခုတော့လက်ကိုကဒီဝဲသူတွေကိုဘာအတွက်အသုံးပြုဖို့ဆိုတာကိုမမေ့မြန်းတော့ဘူးလို့ဆိုပါတယ်။လာမယ့်နှစ်အနည်းငယ်ဆိုရင် Tesla ကားကုမ္ပဏီရဲ့အလိုလျောက်သွားတဲ့မောင်းသူမဲ့ကားကိုလူတွေဝယ်စည်းနိုင်တော့မှဖြစ်တယ်လို့ Billionaire တစ်ထည်ကြီး Elon Musk ကခန့်မှန်းတယ်လို့ BBC နဲ့တွေ့တဲ့အခါမှာပြောပါတယ်။ဒီကားပေါ်မှာသူ့ရဲ့မျှော်မှန်းချက်တွေဘယ်လိုရှိမလဲဆိုတာကြည့်ရအောင်ပါရှင်။ I'm driving a Tesla along the freeway. Tesla ကားကိုမောင်းခွင့်ပေးလို့ California ကအဝေးပြေးကမ်းလမ်းပေါ်မှာမောင်းကြည့်ပါရယ်ဗျ။ကားကိုသူ့ဘာသာသူမောင်းစီမဲ့ Autopilot ခလုတ်ကိုဖွင့်ထားပြီးတော့မိုင်50နှုန်းနဲ့မောင်းအောင်ချိန်ထားလိုက်ပါတယ်။သူ့ဘာသာသူအလိုလျောက်မောင်းတယ်လို့ဆိုပေမဲ့ဤပညာဆိုတာတွေကိုသိစိတ်မချလို့လက်ကိုလက်ကင်မိန်းနာကသိမခွာရဲဘူးပြ။တကယ်လို့လွှဲချော်တာတွေဖြစ်ခဲ့ရင်ဒီလျှက်စက်ကားထွက်လို့သူတွေအကြီးအကျယ်အရှုံးပေါ်မှာဖြစ်ပေမဲ့ဤပညာတည်ထင်သူတွေကတော့ခစ်ရှေ့ကိုတကယ်ပြေးနေတာပါ။ This car was really made with love.A Tesla's design Tesla car design studio မှာကုမ္ပဏီအကြီးအကဲ Elon Musk ကတချိန်ကျရင်ကားကိုကိုယ်စီကိုလာအောင်လောင်းလုပ်လို့ရမှာပါတဲ့ You'll be able to summon the car from New York if you're living in ဆိုတော့ခင်ဗျားက Los Angeles မြို့မှာရှိနေပြီးတော့ New York ကားကိုခင်ဗျားစီရောက်လာအောင်ခေါ်လို့ရမယ်ကားကလမ်းပေါ်မှာသူ့ဘာသာသူမောင်းလာလိမ့်မယ်အလိုလျောက်မောင်းမဲ့ကားကိုပိုင်တာကမြင်းလိမ်မာတကောင်ကိုပိုင်လို့ပဲလေ Even today the latest Tesla နောက်ဆုံးပေါ် Tesla ကားကလမ်းပြောင်းပြီးမောင်းလာကိုလည်းသူဘာသာသူလှုပ်သွားမှာပါတဲ့အလိုရောက်ဆုံးဖြတ်ပြီးဆက်ကသူဘာသာသူလှုပ်လာမဲ့ခက်မှာအလွန်တစ်ခုစိုးရိမ်တာက There are I think scenarios where if there's some vast intelligence that either develops တဉ္ဇန်တို့တွေတဖြည်းဖြည်းထွန်းကားလာမလားဒါမှမဟုတ်လူနည်းနည်းကပဲအဲ့ဒီနည်းပညာတွေကိုချုပ်ကင်တာမျိုးဖြစ်လာမလားစိုးရိမ်ကြတော့ရှိပါလေ Elon Musk says he expected Tesla to failElon Musk ကတော့သူ့ရဲ့တည်ထင်ချက်တွေကိုခစ်ရှစ်ပြေးအောင်လုပ်နေပါတယ်။ခုလိုအားကစားသူတွေပါကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကအတွင်းရေးမှူးချုပ် Jerome Valcourt ကိုအလွဲသုံးစားမှုနဲ့ဖြုတ်ပစ်လိုက်ပါတယ်။သူ့ကိုအရင်ကတည်းကဘောလုံးနဲ့ပတ်သက်တဲ့တာဝန်တွေကို၈နှစ်ရပ်ဆိုင်းထားပြီးသားဖြစ်ပါတယ်။2014ကမ္ဘာဖလားတွင်းကလက်မှတ်ရောက်ချမှုတွေမှာအားကြီးလိုက်စားမှုတွေရှိခဲ့ဆိုပြီးတော့ဆွဆွဲခံထားရတာဖြစ်ပါတယ်။သူကတော့ဆွဆွဲချက်မှန်သမျှကိုညှင်းဆူထားပါတယ်။Man U manager Louis van Gaal ကမနေ့က Newcastle နဲ့ပွဲမှာသူ့အသင်းဘက်က6ဂိုးလောက်သွင်းဖို့အခွင့်အရေးတွေရခဲ့ရတဲ့3ဂိုးစီတရေကျခဲ့တဲ့အတွက်ရှုံးတယ်လို့ခံစားခဲ့ရတယ်လို့ပြောပါရယ်။ Man U ဘက်က3ဂိုး2ဂိုးနဲ့ဦးဆောင်နေပြီးမှမိနစ်60ကြာမှခြေပေါကိုပြန်သွင်းခံရတာဖြစ်ပါရယ်။တခါအမှတ်ပေးစရာအောက်ဆုံးမှရှိနေတဲ့ Aston Villa ကလည်းဒီရသည့်မှာသူ့ရဲ့ပထမအဆုံးနိုင်ပွဲဖြစ် Crystal Palace နဲ့ပွဲမှာတဂိုးဂိုးမရှိနဲ့နိုင်ရခဲ့ပါရယ်။ခုဆိုနှစ်သက်ကူးပြီးတာလဲနှစ်ပတ်လောက်ရှိပြီဆိုတော့ခရစ်စမတ်အလှဆင်ပစ္စည်းတွေပြန်သိမ်းပြီးလောက်ပြီပေါ့နော်ဂျာမနီနိုင်ငံမှာတော့အဲ့ဒီခရစ်စမတ်တစ်ပင်ဟောင်းတွေနဲ့ကမ္ဘာခရစ်စမတ်တစ်ပင်ပြည့်ပြိုင်ပွဲကျင်းပပါတယ်ပါဝင်ရှင်ပြိုင်တဲ့သူတွေကတော့ထင်းရှူးပင်တွေကိုအဝေးဆုံးကိုရအောင်ပြစ်ကြရပါတယ်ဒီပွဲကိုနှစ်ဆင်ကျင်းပလာတာအခုဆို14နှစ်တောင်ရှိပြီဖြစ်ပါတယ်ရှင်ဒီစီမာဘာရဲ့နောက်ဆုံးရသတင်းတွေတက်ပုံတဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနိုင်စနေကြပါတယ်။အဲဒီမှာသတင်းတွေအပြင်အတန်လွတ်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းနဲ့ပေါ်ပြပေးထားလာမလို့အားပါရဖတ်ရှုနိုင်စနေကြပါတယ်။ခုလို BBC ရရုပ်ချန်တဲ့နေ့ကိုကြည့်ရှုအားပေးအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပိတ်တဲ့ညနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှစ်ချရှင်လန်းချမ်းမြေ့ကြပါလိမ့်ရှင်။